是要比 professional 为难啊！我把我的那些，我的那些的 professional 撇啊，我漏别啊不，push 漏别啊不，然后失败。咱们哎 ，reality show 啊，你妈比嘛 game changer 不 ？TV program 你也 game changer 撇得多，酷了 ，introduce 漏得成撇多。คือว่ามาคุณน่ะเมนต์มีเปล่าเห็นไหมพี่ว่าลูกจ้างบอกน้อยที่เดียวมาลูกจ้างลูกเปล่ามาบอกโอ้คือว่าไม่ไม่ชอบเลยชอบเลยลูกจ้างบอกลูกจ้างลูกว่าเปล่ามาบอกเนาะก็ได้เช่นเดียวพุชตัวว่าบอกเลยบรรลุกองสั่งอะไรมาบอกบรรลุกองเราบอกกู้กองมาแต่เป็นว่าบอกบรรลุคอมเลยแต่แกนั่นเนาะเลยมีบ้านเลยแต่ตอนนี้อยู่สุราไปยกเช่นนั้นมาเนาะตาลีตอนนี้เลยบอกเปลี่ยนมาเนาะแต่แกดูแอนสุราเลยเสียเสียมาสุเลยกูจะไปเดี๋ยวสามวันเว้ยมาติดชาพีนายพุชเลยว่าเลยกูลงงานมาสุแล้วที่ดูเลยสุเนียมาเว้ยทะเลเดี๋ยวบ้านตัวลูลูเดียร์ได้มาแม่มากูว่าเปรเปลือกเว้ยโอ้ก้าวยาวนานายาจะพอบอกสุราตัวเนี่ยเปลี่ยนเดี๋ยวพี่รับเบี้ยววีรอsafe แล้ววะพี่รู้ตะเว้ยตะยาวถอดเลยยาวนะเซมาผิดเลยด้วยตะยาวนี่ไรอู้ชากีสุเปียวจีซันนะเซชี่อ่ะบ่ตะนี่โหตะยาวเปียอ่ะมั้ยสรแล้วมั้ยสรโกอ่ะฉิดต่อฉิดเลยだแม้ตะยาวหมอตะยาวก็ survivor ยกชินเลยเว้ย survivor game ยกชินเลยเว้ยเตมาผิดเลยด้วยตูรู้โหช่องนายอ่ะบ่อม้าดิโหพี่รู้อ่ะถอดๆเปียก้าวหน้าพี่รู้ทักเปียเนี่ยเด็กขั้นสบายเป็นน้ำมาเจ้าชีเลยเป็นน้ำมาทองเจ้าชีเลยเป็นสมบัติเป็นน้ำมาหัวบอสไนเปอร์ชีเลยอะไรเอาพี่รู้ว่าเบี้ยวไปอะไรด้วยเบี้ยจีไปเบี้ยวอะไรบอกเราเบี้ยจีเนี่ยรู้เลยบอกทำไมโยกะพี่ตบบ่าวได้หรอโยกะตะคุสว่าโยกะชาไหนบ่าวดีกะโยกะตีเสียชีเสียชาคุณเลยหรอแล้วก็โยกะตีเอาพี่รู้ว่าโยกะชาไปเนี่ยดูเรื่องมีบ่เนาะสรโยคะอูပြောอ่ะတော့လဲအကောင်းတော့မဟုတ်ဘူးဘာပဲအဲ့ဒါ reality show ပဲပေါ့เนาะဆိုတော့အဲ့ game changer ဖြစ်နေတော့ဒီ audience တွေကို educate လုပ်နေတဲ့အချိန်လဲဖြစ်တော့ဒါပေမဲ့တော်တော်လေးဒီနှစ်မှာဆိုရင်သဘောပေါက်လာတယ်ပေါ့เนาะဆိုတော့ပြောလို့လောက်ရချိုးလဲနေပါတယ်အဲ့မော့ဖြူပြောတာ reality show ဆိုတဲ့အတိုင်းဟလာဒီကနေ့လက်ရှိ activity ကို live ရိုက်ပြီးတော့ပြင်ပေးရတဲ့အတွက်လက်ရှိတို့လောက်ကင်နေတဲ့အချိန်မှာတို့ team work ကြီးတစ်ခုရဲ့မှားတယ်မှန်တယ်ပေါ့နော်ဟိုဆော့ပြောလို့တိုင်းပဲပေါ့တောင်းဆုံးဘက်ဆုံးကနေပြီးတော့တို့အားနည်းချက်ကိုလည်းတင်ပြတယ်ကောင်းတာလေးလည်းရေးပြောတယ်ဘက်ဆုံးပြောရတဲ့အတွက်ဖြူရတကယ်တော့ life is not a fairy tale မှာရဟုတ်တယ်မလားဟိုဟိုအိယာဝင်ပုံပြင်မဟုတ်ဘူး life ဆိုတာတိုက်ပွဲပဲဆိုတော့တောင်းဒီတိုက်ပွဲခဏရေးရတယ်ဟုတ်တယ်အဲ့ဒါမှလူတွေနဲ့တကယ်တမ်းအလုပ်လုပ်တဲ့ခါကျတော့ survive ဖြစ်နိုင်မှာပေါ့နော်အခုဆိုလို့ရှိရင်လက်ရှိဘယ်နှစ်ယောက်လောက်ကိုရှုတ်ပြီးပြီလဲအခုနှစ်ယောက်ပဲချန်တော့တယ် final လေ final ကဒီ24ရက်နေ့ grand final ပေါ့နော်အဲ့မှာနှစ်ယောက်ပဲချန်တော့ပါတယ်ဒါမဲ့လည်းအဲ့လိုပေါ့တကယ်တမ်းတော့ကိုယ်တွေလည်းစိတ်တော့မကောင်းပေါ့နော်တကယ်တမ်း top 5တို့ဘာလို့ဖြစ်လာပြီဆိုမှရဲ့ idol တို့ဘာလို့ပဲသူကဘသူမဆိုအားလုံးကတိတ်တော့မကွာတော့ဒါပေမဲ့ there's only one winner ဆိုတော့အဲ့ချိန်မှာဆို very heavy heart ပေါ့နော်တခါလေကြာရင်လေထွက်ပြေးလို့လည်းမရဘူးလေကိုဟုတ်တယ်ဟုတ်တယ်ဟိုဟာလောက်ဟာဆိုတယောက်ပြီးတယောက်တော်တဲ့ထဲရအောင်မှနည်းနည်းလေးရော့တဲ့သူကိုချားခဲ့ရတာပေါ့နော်အဲ့ဒါအရန်လဲခက်ခဲပါတယ်ဆိုတော့အခုဆိုရင် finalist နှစ်ယောက်ပဲကျန်တော့တာပေါ့သူတို့နှစ်ယောက်ကတော့ဒီ24ရက်နေ့ Sunday မှာအသေးဖိုက်ကြမှာပေါ့နော်အဲ့တော့ဟိုပေါ့ winner ကိုသူတို့အတွက်ဘာပေါ့နော်အကျိုးအမြတ်ရှိတယ်သူတို့အတွက် winner ကတော့အထုံးစံတိုင်းပေါ့နော် trophy master chef မြန်မာဆိုဒါ internationally အသိအမှတ်ပြုတယ် master chef မြန်မာ trophy ရဲ့350ပေးပါတယ်ဒါပေမဲ့ contestant တွေဒါ master chef မြန်မာရဲ့ထုံးစံတိုင်းမှာ franchise တွေဆိုတော့သူတို့ရဲ့ပုံစံတိုင်းပဲလုပ်ရအတွက်စက္ကန့်ကိုတော့ဘာမှပေးခွင့်မရှိပါဘူးသူကapron အောင်ထားခဲ့ရတာ apron ထားပြီး master chef kitchen ကထွက်သွားခိုင်းရတာဆိုတော့အဲ့ဒါမှာ winner ဖြစ်ချင်အောင်သူတို့ fighting spirit ဒါပေမဲ့သူတို့ဘာရလဲဆိုတော့သူတို့ကအမြဲတမ်းအမြဲတမ်းဟို episode တစ်ခုမှာဆိုရင်ပြိုင်ပွဲတစ်ခုပြိုင်ပွဲတိုင်းမှာ master class ယူပြီး
ไอ้มาสเตอร์คลาสเนี่ยอินเตอร์เนชั่นแนลเชฟดิดินะส่วนพี่รู้จัดกับนักงานจ้าซะสุลับแลนด์ชอมมาป่ะมิชลินสตาร์เชฟพี่อุษากิสุแล้วโปรดักต์เนี่ยพี่สุแล้วยาวเนี่ยดิเพลทเนี่ยบาร์ดิพี่คัสเตมาร์ใจป่ะเนาะสรแล้วตูรู้โอ้เปลี่ยนแท้อ่ะบ่ค้างเส้นเนี่ยบ่รู้ยาวมั้ยดิจัดตาโอ30เนี่ย30ดันยาวมะล่ะ50ดันยาวมะล่ะไอ้ลูกเพียงมาร์เก็ตติ้งพอยต์ออฟวิวเนี่ยพี่รู้ตื่นปีนเนี่ยขึ้นมามามาสเตอร์คลาสเนี่ยมาตะปวยโอ้ตะคู่ขึ้นได้ด้วยอะมาท็อป10พาวเวอร์พี่ซุมาสเตอร์คลาสอะคู่20ปะสั่นปีโลไม่อยากตะแกโหเชฟโฮเทลเชฟดิrestaurant chef ดินาเมจี้ chef ดิฟิลิปปินส์ก็ master chef ล่ะနိုင်ငံခြားอะไรล่ะอะกုံลงเบเกอรี่เพจอะกုံเต็มไปอ่ะอะล่ะก็บาเน่มาเลยรู้มั้ยคลีတွေอ่ะမနိုင်วาပဲမယ်လေအရန်တော်วาจ้ะဆန်လိုရာဝင်းနေမဖြစ်ပြင်မယ်လာရောက်ရှင်းပြန်လိုက်တဲ့အတွက်သူတို့မှာလည်းအကျိုးတစ်ခုခုတော့ဖြစ်တော့သွားတယ် culinary book camp ဝင်တယ်လို့ပေါ့เนาะအဲ့လိုဆို free ပေါ့အဲ့ဒါကိုလည်းဇယိတ်ငိမ့်ပြီးပြီးတို့ဟို outdoor နှစ်ခုရိုက်တော့ခရီးနှစ်ခုသွားရပေါ့အဲ့လိုမျိုးဆိုလဲသူတို့ exposure ရရတယ် hotel kitchen တွေလည်းလေးလာခွင့်ရရတယ်အဲ့လိုမျိုးအဲ့လိုဆရာစားမကြံသင်ပေးတာပေါ့နော်အဲ့လို exposure တွေရတာတွေနောက်ပြန်ဆော့ပြောလို့ပေါ့သူတို့ဟိုဘယ်နဲ့မရဘူးဆိုပေမဲ့လည်းပဲတခြားဟာတွေအများကြီးအမျက်ထွက်သွားတာရှိတယ်နောက်ဥပမာဆိုလို့ဒါမြန်မာပြည်အချင်းချင်းအဲ့တော့မှဒီတိုင်းမို့ Master Chef တို့ဝင်ပြိုင်နေဆိုရင်restaurant တို့အခြားခြားတို့ကခေါ်မှာလေဟုတ်တယ်ဟုတ်တယ်အခုတော့တို့က celebrity chef တွေလို့တော့ဖြစ်သွားတာပေါ့နော် restaurant တွေအောင်တို့ကမဝင်ကျင်လို့လေအခုခေါ်နေပေမဲ့ဝင်ကျင်သေးဘူးတို့ကို show တွေရိုက်ဖို့တွေဘာလဲဆိုပြီးရင်တို့အရန်ဝါသနာရှင်တွေဖြစ်တဲ့အတွက်လေဒါမဲ့မြန်မာပြည်မှာတော့တိတ်ပြီးတော့လေအရန်ကြီးမပြည့်စုံတော့တို့ဒီ master chef kitchen ဆိုတာMRTV 4မှာတော့ဘယ် programmer မှနှစ်လဟိုစတင်မလုပ်ထားဘူးသူတို့ကနှစ်လဇက်တိုက်စက်တင်လုံးဝမဖြောဘူးစတူဒီယိုမှာ Master Chef Kitchen နဲ့မှာလိုချင်တာမှန်တပြအကုန်ရှိရဲ့ ready ရှိနေမှာဟိုဟာ equipment တွေလည်းအဆုံရှိရဲ့တော့အဲ့မှာအရန်ကိုသူတို့အဲ့ဒါကိုပြောကြတာချက်ပြုတ်တိုက်တာလောက်နေသိရမလား imported ကောအခုဒီ Master Chef ဖြစ်လာဖို့ဖြူရပေးရ idea ရဖြူလာပြောသူကတစ်ခုပဲအစ်စ်လာအတူလာ Master Chef အစ်စ်ဆိုရင်ဖွဲ့မယ်ဂျက်လုံးသူဘုတ်တင်ဆိုလုံးဝဂျက်လုံးတော့ဗောနော်အဲဆိုတော့ဘုတ်တင်လည်းမဟုတ်တဲ့အတွက်ဂျက်